မင်္ဂလာပါရှင်။ဩဂတ်လ၁ရက်ဇာတာပြည်နေ့ရွှေရံကုန်းရဲ့ရန်ကုန်တခွင်သတင်းစောင့်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မယ့်သတင်းကတော့ကျိုင်းမုံမုံရေလေဇေယောရင်ရွှေစင်ရွှေသားဗုဒ္ဓရုပ်ပါတော်မြတ်အောင်ဗုဒ္ဓဘီသေးကအနေကစားတင်ပွဲကျင်းပတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးတန်လင်ခရိုင်ကြောက်တန်းမြို့ရှိရှေဟောင်းသမိုင်းဝင်ကျိုင်းမုံမုံရေလေဇေယောမြတ်ကြီးတွင်ရွှေစင်ရွှေသားဗုဒ္ဓရုပ်ပါတော်မြတ်အောင်ဗုဒ္ဓဘီသေးကအနေကစားတင်ခြင်း32ကြိမ်မြောက်ရွှေကြားသင်္ကန်းနှင့်ဝါစုသင်္ကန်းစက္ကပ်လူရန်ဝဲကိုဇူလိုင်လ31ရက်နေ့နက်9နာရီကအဆိုပါရှေးဟောင်းတမိုင်ဝင်ကျိုင်းမုံဝန်ရေလေဇေယျတော်မြတ်ကြီးရှင်မြင်းတော်ရှိဆူတောင်းပြည့်50ဘုရားတစောင်းမှာကျင်းပကြောင်းသိရပါတယ်။အဆိုပါဗုဒ္ဓဘီဒီကအနိကစားတင်ခြင်းရွှေကြားသင်္ကန်းနှင့်ဝါစုသင်္ကန်းစက္ကပ်လူရန်ဝဲသူနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဆရာတော်ဗတ္တနာဆန်နီမာပေဝင်သားအက္ခမဟာပန္နိတာအက္ခမဟာတတ္တမစောတိကတစတန်လင်းမြို့မင်းကျောင်းပထမပြန်စတင်တိုင်းဦးစီးပဌာနာဆရာတော်ကြီးကြောက်တန်းမြို့နယ်တန်ခါနာယကဥက္ကဋ္ဌဆရာတော်ဗတ္တနာဝါဒေတာမဟာတတ္တမစောတိကတစကမာဆွေကျောင်းဆရာတော်ကျိုင်းမုံဝန်ရှိလေဇေယျတော်ဩဝါဒစရိယဆရာတော်ကြီးများကြောက်တော်မူကြပြီးဇေယျတော်ဩဝါဒစရိယဆရာတော်ဗတ္တနာပညာစိတ်ဓာတ်ဒုက္ခကျောင်း၌ဦးစီးပဌာနာနာယကဆရာတော်ကြီးထံမှငါးပါးတိလခံယူဆောက်တည်ကြပါသည်ဆလဘီစီရီတော်ဩဝါဒစရိယဆရာတော်ကြီးများမှဘေးတရားတော်များချင်းမြင်တော်မူပြီးကြောက်တော်မူကြသောဆရာတော်ကြီးများအားရှေးဟောင်းတမိုင်းဝင်ကြိုက်မော်ဝန်ရှိလေစီရီတော်ရှိရွှေစင်ရွှေသားဗုဒ္ဓရုပ်ပါတော်များအားဗုဒ္ဓဘိတိကအနိကစားတင်ခြင်းရွှေကြားသင်္ကန်းနှင့်ဝါစုသင်္ကန်းကပ်လူကြပါသည်။အဲဒီနောက်လှူဒန်းမှုစုစုတို့အတွက်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌတန်လင်းမြို့မင်းကျောင်းဆရာတော်ကြီးထံမှရေးဆက်ချတရားနိုင်ယူကြကြောင်းသိရှိရပါသည်ရှင်။ဒီသတင်းကိုတော့တန့်စင်ထုံးကပြပို့လာတာပါဆလာတင်ဆက်မဲ့သတင်းကတော့အထမအချင်းနိုင်ငံတော်တန်ခါမာနိုင်ကအဖွဲ့တတိယအဖွဲ့ခွဲရဲ့အထမအချင်းဒုတိယအစည်းအဝေးကျင်းပတဲ့သတင်းအထမအချင်းနိုင်ငံတော်တန်ခါမာနိုင်ကအဖွဲ့တတိယအဖွဲ့ခွဲအထမအချင်းဒုတိယအစည်းအဝေးကိုဇူလိုင်လ30ရက်မနေ့တနားကကဘာအေးမဟာနိုင်ကကျောင်းတော်ကြီးရဲ့အစည်းအဝေးခံမရင်းကျင်းပါပါတယ်အစည်းအဝေးတွင်တဘာပတိရဖြစ်နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဒုတိယဥက္ကဋ္ဌအကမဟာပဏိတာအကမဟာတဓမ္မစောတိကတစားဗဒ္ဒနာတံဝရာဘီဝင်သာငတိုင်ချောင်းဆရာတော်ကဆောင်ရွက်တော်မူပြီးအခမ်းအနားမူအဖြစ်တွေ့ဖက်ကြတော်ဆောင်အကမဟာပဏိတာဗဒ္ဒနာတိဟာနာတာချမ်းမြသာစီဆရာတော်ကဆောင်ရွက်တော်မူပါရယ်အစီအဝေးတွင်ဒုတိယဥက္ကဋ္ဌအကမဟာပဏိတာအကမဟာတဓမ္မစောတိကတစားဗဒ္ဒနာတံဝရာဘီဝင်သာငတိုင်ချောင်းဆရာတော်ကအဝါရကထာမူကြတော်မူပါရယ်အဒီနောက်အထမအချင်းနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့တတိယအဖွဲ့ခွဲရဲ့စာထာအချင်းပထမအစည်းအဝေးမှတ်တမ်းတာစာထာတင်ပြဆောင်2024ကိုဖတ်ကြားတည်ပြုတော်မူကြပြီးဝိနည်းဆရာကြီးရဲ့တင်ပြချက်များသာသနာရေးရာတင်ပြချက်များပညာရေးရာတင်ပြချက်များနဲ့အထူးရေးကိစ္စရပ်များကိုဆွေးနွေးဆုံးဖြတ်တော်မူကြကြောင်းသိရပါရယ်ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပေးဖြစ်ပါရယ်ရှင်ထမန်တင်ဆက်မဲ့တဲ့ရင်ကတော့ရှေယန်နီလန်နီကိရှိအသိပညာပေးဟောပြောပွဲဘုထထောင်တွင်ကျင်းပတဲ့တဲ့ရင်ရန်ကုန်တိုင်းဒေသကြီးဘုထထောင်ခရိုင်ဘုထထောင်မြို့နယ်အမှတ်6အခြေခံပညာအထက်တန်းကျောင်းအောင်ကျော်ခမ်းမာတွင်ရှေယန်နီလန်နီကိရှိရဲ့ရသက်ပတ်လှူရှားမှုအသိပညာပေးဟောပြောပွဲကိုဇူလိုင်လ30ရက်နေ့နက်9နာရီကကျင်းပကြောင်းသိရပါတယ်အခမ်းအနားတွင်ဘုထထောင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်တင်ဘုံမှုကျော်စီသူကအဖွဲ့မှစကားပြောကြပြီးအမှတ်33ရှင်တင်းရဲတပ်ဖွဲ့စုဘုတထောင်မှတပ်ဖွဲ့စုမူဒူရဲမှုစမ်းညွန်ဦးနဲ့ရန်အနေလန်းအနေကင်းရှင်ရေးအထောက်အကူပြုအဖွဲ့ MORS အတွင်းမှုနှင့်ဦးမင်းစော်ဘေးတို့မှရန်အနေလန်းအနေကင်းရှင်ရေးအတွက်သိရှိလည်နိုင်ရမယ်ပြည်စီကံလက်စီကံများကိုဟောပြောဆွေးနွေးပြီးလက်ကမ်းစာဆောင်120ဆောင်အားဖြန့်ဝေပေးကြတယ်လို့သိရှိရပါတယ်ရှင်ဒီသတင်းကိုတော့ခင်ဝင်းကပြပူလာတာပါနောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့တွန်တေမြူနယ်ရင်းမြားဆိုင်အောင်ကျေးရွာစီမံကိန်းရန်မုံငွေလဲပြောင်းပေးရပွဲပြုလုပ်တဲ့တဲ့ရင်ရန်ကုန်တိုင်းဒေသကြီးတွန်တေခိုင်တွန်တေမြူနယ်ရင်းကျေလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကကျေလက်နေပြည်သူများအလို့အကန့်အခွင့်အလမ်းများနဲ့မိသားစုဝင်ငွေတိုးပွားလာစေရန်ရည်ရွယ်ကမြို့နယ်ကျေလက်ဒေသဖွံ့ဖြိုးရေးဦးစီးဌာနမှ2024-2025ဘဏ္ဍာနှစ်တွင်တဝန်းတော်ကျေရွာအုပ်စု၃အိမ်ကျေရွာတွင်အကောင့်ထည့်ဖို့ဆောင်ရွက်မယ်မြဆင်းအောင်ကျေးရွာစီမံကိန်းရန်မုံငွေလွှဲပြောင်းပေးရပွဲကိုဇူလိုင်လ30ရက်မနေ့နှစ်နာရီကတာယာထေကျေးရွာရှိမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနအစီအစဉ်ခံမောင်းရင်ပြုလုပ်ကြောင်းသိရပါရယ်အခမ်းအနားတွင်တွန်တေခရိုင်ခရိုင်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှခရိုင်ဦးစီးမှုဦးအောင်သက်ဦးကအမှားစကားပြောကြားက
တော်တဲ့မြို့နယ်ကျေလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်ရင်ထေကစီမံကိန်းရည်ရွယ်ချက်များနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပါရစေ။ဆက်လက်ပြီးမြန်ဆင်အောင်စီမံကိန်းရရှိသောတဝန်းတော်ကျေးရွာအုပ်စုတောင်းအင်ကျေးရွာအားငွေကြေးအသိန်း300ပေးရာကျေးရွာမြန်ဆင်အောင်ကြီးကြပ်မှုကော်မတီဥက္ကဋ္ဌဦးခင်ထွန်းအားလက်ခံပြီးကျေးဇူးတင်စကားပြောင်းလဲပြောကြားကြောင်းသိရပါရစေ
ရားပေးသမျှအလုံးကိုကျေးဇူးထူးတင်ရှိပါရစေ။